ဇလန်းကြွားလာအောင်အများကြီးကြိုးစားပြီးတော့အာရေးထားတယ်ရိုက်ထားတယ်အဲပြီးတော့ဒီဖွဲ့စည်းတဲ့ဒီဇကာဖြစ်မြောက်ဖို့အတွက်အာရိုက်ကူးတဲ့ crew တွေတင်းနေရလဲပုံမှန်လုပ်နေကြတဲ့ကျွန်တော်တို့ပို့ပြီးတော့ပေါ့နော်ဟို professional တွေကိုပို့ပြီးတော့ဖြည့်ဆည်းထားတယ်ဆိုတော့ဟိုတော်ယုံတန်ယုံကားတွေတက်စာရင်တော့ဟိုနည်းနည်းလေးအပါနေတဲ့ကားတစ်ခုလို့တော့ကျွန်တော်မြင်ပါတယ်အချစ်ကားတကားပေါ့နော်အော်ကျွန်တော်အနေနဲ့အချစ်ကားလေးရိုက်ခဲ့တဲ့အထဲမှာကျွန်တော်ပြန်ကြည့်ရတဲ့အထဲမှာပေါ့နော်ဒီကားလေးကအရင်လဲစိတ်ထဲမှာဟိုရင်ခုန်စရာကောင်းတယ်နောက်တစ်ခုကကြည်နူးစရာလည်းကောင်းတယ်ကြည်ကွဲစရာလည်းကောင်းတယ်ဆိုတော့ဒီကားလေးကိုကျွန်တော်လည်းအရင်ကြိုက်ပါတယ်ကြည့်ရှုအပ်ပေးမဲ့ပရိသတ်လည်းကြိုက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နန်းကိုနန်းတာပေါ့နော်ဟုတ်ပါဘူးနန်းမိသွားတာမဟုတ်ဘူးဒီပရိသတ်လည်းမြင်နေရတာပဲပေါ့နော်ဒီဇက်ဝင်ခံကဒီလိုမျိုးဟိုရိုက်ဖို့အတွက်ကိုအော်အများကြီးကျွန်တော်တို့ဒါဟိုဒရိုက်တာဘိုင်းကလည်းကျွန်တော်တို့ဆွေးနွေးတယ်နောက်ပြီးတိုင်ပင်နေပေါ့နော်ဆိုတော့အကုန်လုံးကဒါအခွင့်ပြုတဲ့အခါကျတော့ကျွန်တော်တို့ကဒီပါနန်တဲ့ဇက်ဝင်ခံလေးတွေကိုတော့ကျွန်တော်တို့ထည့်ပြီးရိုက်ချင်တယ်ဆိုတော့အဲ့အလေးကိုကျွန်တော်ရိုက်ဖြစ်သွားတယ်ကျွန်တော်တို့ကရဲ့ဟိုအရှိမအများကြီးပါပဲဟိုကျွန်တော်နန်းနဲ့ခံပါတဲ့ဇက်ကားတွေမြန်မာကားတွေထဲမှာအများကြီးရှိပါတယ်သူဗီဒီယိုတွေထဲမှာလည်းကျွန်တော်ရှိခဲ့ပူပါတယ်ဆိုတော့တိတ်တော့ဟိုထူးဆန်းနေတယ်တော့မမြင်ပါဘူးအသူကဒီကားမှာဟိုပြိတ္တမထင်မှတ်ထားလောက်ကောင်းတဲ့ဇက်ဝင်ခံတွေအများကြီးပါပါတယ်တော်တော်များများဇလန်းပေါ်ပြီးတဲ့အချိန်ကျမှငူးရင်ကပေါ်လာတာပေါ့နော်ဒီကားမှာဆိုတော့သူပေါ်လာတဲ့အချိန်ကစပြီးတော့ပဲဟိုအကုန်လုံးကဟိုပေါ့နော်ဆန်းလန်းတွေဖြစ်ကုန်ကြတယ်ပေါ့ဟိုဘယ်သူမှစကားမပြောနိုင်တဲ့ညိန်သွားကြတဲ့ခံစားမှုတစ်ခုကိုသွားတွေ့ရတယ်ပေါ့ဒါကကျွန်တော်နှစ်ချိန်တော့ကျွန်တော်ကြည်ထားပြီးပြီအဲကြီးတဲ့အချိန်လေးကိုအဲ့လိုခံစားရတယ်ဆိုတော့ဟိုပြိတ္တလည်းဒါဟိုအချိန်ချင်းကြည်တဲ့လူတော်မှအဲ့လိုမျိုးဖြစ်တယ်ဆိုလို့ရှိရင်ပြိတ္တလည်းဟိုကြိတ်နေတက်မယ်နောက်ပြီးတော့ပရိသတ်ကြည့်တဲ့အချိန်မှာပေါ့နော်ဟိုဒီကားကိုမြုံလင်းတာထက်အဲပို့ပြီးတော့အားရကျင်နာမှုရှိမယ်လို့လည်းထင်ပါတယ်ဒီဇကားကိုမရိုက်ခင်တည်းကသူနဲ့လိုက်အောင်ကျွန်တော်တို့ကဟိုစဉ်းစားတယ်သူနဲ့လိုက်အောင်ဟိုဇလန်းကိုတိဆောက်ထားတဲ့အခါကျတော့သူနဲ့အဝင်ခွင့်ကျဖြစ်တယ်အဲကျွန်တော်တို့ထင်ထားတာထက်ပို့ပြီးတော့သူကအများကြီးပို့ပြီးတော့လည်းကောင်းပါတယ်အများကြီးပို့ပြီးတော့လည်းတော်ပါတယ်ဟုတ်ကျွန်တော်တို့ကအများကြီးပေါ့နော်ဟိုလိုအပ်ချက်တွေအများကြီးရှိသေးတယ်ပေါ့ရုပ်ရှင်လောကအတွက်ဒါဆိုဒီလိုပဲကျွန်တော်တို့စူးစမ်းရမှာပေါ့ဆိုတော့ဟိုတော်တော်များများတော့ကျွန်တော်တို့ရိုက်ကူးမှုတွေအဆင်ပြေအောင်ပံ့ပိုးတဲ့အပိုင်းမျိုးလေးတွေကတွေ့လာရတယ်ဆိုတော့ကျွန်တော်အနေနဲ့ဝမ်းသာပါတယ်အခုလိုမျိုးစတူဒီယိုတွေနောက်ထပ်တည်ဆောက်မယ်လို့ကြားရတဲ့အတွက်အလန်းလဲပီတီဖြစ်မိပါတယ်ကာရက်တာဇလန်းတွေတော့ပို့ပြီးတော့ရုပ်ရှင်တရုပ်ဆောင်တွေအနေနဲ့တော့ပို့ပြီးတော့အားတန်တယ်ပို့ပြီးတော့ရိုက်ချင်ကြတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကကာရက်တာကိုရိုက်ကူးရင်းနဲ့ပဲကျွန်တော်တို့ဇလန်းကောင်းတဲ့နောက်ပြီးတော့ပရိသတ်တွေကြီးတဲ့အချိန်မှာရုပ်ရှင်ဆန်တဲ့ဇလန်းမျိုးတွေကိုတော့ပို့ပြီးတော့ကျွန်တော်ရွေးချယ်ဖြစ်ပါတယ်လူတွေရဲ့တဘာဝကဒီလိုပါပဲကျွန်တော်တို့ကဟိုသိကျင်ကြတာပေါ့နော်တရုပ်ဆောင်တရားဝရဲ့လူလုံးသားရေးဆိုပြီးတော့ပို့ပြီးတော့လည်းသိကျင်ကြတာပေါ့ဟိုကျွန်တော်ချပြသွားမှာပါကျွန်တော်တိတ်မကြခင်ချပြသွားမှာပေါ့